ုတ်ပြီကျွန်မနဲ့တူတူကကြည့်အောင်ရှင်ယောဟန်ခရစ်ဝင်ခန်းကြီး27ငယ်1ကနေ3ထိကျွန်မတို့အတူတူကဖတ်ကြည့်အောင်တပန်ယေရှုသည်ချီပေရီအိုင်နာမှာတပည့်တို့အားကိုကိုပြတော်မူ၏ပြတော်မူသည့်အကြောင်းအရာဟူမူကားရှီမုန်ပေတရုနှင့်ဒီဒုမှုအမည်ရှိသောသောမာဂါလိလဲပြည်ကာနမြို့သားနသနေလဇေဗေဒေဤသားနှစ်ယောက်အခြားသောတပည့်တော်နှစ်ယောက်တို့သည်အတူရှိကြ၏ရှီမုန်ပေတရုကအကျွန်ုပ်သည်ငါဖန်သွားမည်ဟုဆိုလျှင်ထိုသူတို့ကအကျွန်ုပ်တို့လည်းလိုက်မည်ဟုပြောဆိုသည်နှင့်ထွက်သွားကြ၏ချက်ချင်းလေတဲ့သို့ဝင်၍ထိုညတွင်၎င်းမြမရကြအာမင်ဟုတ်ပြီနောက်တစ်ခုကျွန်မနဲ့အောက်မှာဆက်ပြီးတော့ဖတ်ရအောင်အငယ်15ကနေစပြီးတော့နနစာကိုစားကြသည့်နောက်ယေရှုကယောနာဤသားရှိမုန်ဤသူတို့သည်ငါ့ကိုချစ်သည်ထက်သင်သည်သာ၍ချစ်သလိုဟုရှိမုန်ပေတရုအားမိန်တော်မူလျှင်ဟုတ်ပါ၏သခင်ကိုရောကိုအကျွန်ုပ်ချစ်သည်ကိုကိုရောသိတော်မူ၏ဟုပြောသောငါ၏တိုးတငယ်တို့ကိုကြွေးမွေးလော့ဟုမိန်တော်မူ၏တပန်ယေရှုကယောနာဤသားရှိမုန်သင်သည်ငါ့ကိုချစ်သလိုဟုဒုတိယအချိန်မေးတော်မူလျှင်ဟုတ်ပါ၏သခင်ကိုရောကိုအကျွန်ုပ်ချစ်သည်ကိုကိုရောသိတော်မူ၏ဟုပြောသောငါ၏တိုးတို့ကိုထိန်လော့ဟုမိန်တော်မူ၏ယေရှုကလည်းယောနာ၏သားရှိမုန်သင်သည်ငါ့ကိုချစ်သလိုဟုသင်သည်ငါ့ကိုချစ်သလိုဟုသုံးချိန်မြောက်အောင်မေးတော်မူသောကြောင့်ပေတရုသည်စိတ်နာသဖြင့်ကိုယ်တော်ကိုအကျွန်ုပ်ချစ်သည်ကိုကိုရောသိတော်မူ၏ဟုပြောသောယေရှုကငါ၏တိုးတို့ကိုကြွေးမွေးလောငါအမှန်ဆိုသည်ကသင်သည်ပျို့သောအသက်ရှိစဉ်ကိုကိုကိုပတ်စည်း၍အလိုရှိရာအရရက်သို့သွားလာတတ်၏သင်သည်အိုသောအခါလက်နှစ်ဖက်ကိုဆန့်ပြီးလျှင်သူတစ်ပါးသည်သင်ကိုပတ်စည်း၍သင်အလိုမရှိရာအရက်သို့ယူသွားလိမ့်မည်ဟုမိန့်တော်မူ၏ထိုသောမိန့်တော်မူသောအဘယ်သို့တော်သည်ခြင်းအပြင်ပေတရုသည်သခင်၏ဘုန်းတော်ကိုထင်ရှားစေမည့်အရေးကိုပေးတော်မူ၏ထိုသောမိန့်တော်မူပြီးမှငါနောက်သို့လိုက်လော့ဟုပေတရုအားโอเคရပြီဖြစ်တယ်ဂျေဇုတင်တယ်ယေရှုကတပည့်တွေကိုနော်ဘယ်နေရာမှာလာပြီးတော့တွေ့လဲဆိုတော့တပည့်တွေငါးသွားများနေတဲ့နေရာမှာလာပြီးတော့တွေ့တပည့်တွေကအရင်တုန်းကယေရှုနောက်လိုက်တဲ့သူတွေယေရှုနဲ့အဲ့ဒီငါးဖန်းတဲ့ဒီဂါလိလဲအိုင်မှာပဲသူတို့တွေ့ခဲ့တာဖြစ်တယ်။ဒါပေမဲ့အဲ့ဒီဂါလိလဲအိုင်ကိုသူတို့ကယေရှုလည်းမရှိတော့ကိုပြန်သွားလိုက်တယ်။တနည်းအားဖြင့်ပြောရင်ဘဝဟောင်းကိုပြန်သွားတယ်။ဘဝဟောင်းကိုပြန်သွားပြီမဲ့ယေရှုကသူတို့အဲ့နေရာမှာလာပြီးတော့တွေ့ခံတယ်ပြန်ခေါ်တယ်။ဟာလေလုယာ။ဒီနေ့သင်ရဲ့အသက်တာထဲမှာတစ်ခါတည်းမှာစိတ်တက်ကြတဲ့အချိန်တွေကြုံတွေ့ရမှာပါ။ဖျားသန်းကိုသင်လိုက်တယ်ဒါပေမဲ့သင်စိတ်တကြတယ်ဖယားကင်ကိုသင်ထင်ထားသလိုသင်မြင်ချင်းသလိုဖယားကင်ကိုသင်လှုပ်စေခြင်းနဲ့အရာတွေသင်ရဲ့တက်တာတွေမှာမခံစားလာတဲ့အခါမှာသင်စိတ်တကြပြီးတော့ဘဝဟောင်းကိုပြန်လှည့်ဖို့ရန်အတွက်စဉ်းစားတယ်ဒါပေမဲ့အဲ့ဒီသူတွေဖယားကင်ဒီနေ့မှာသင်ကိုအတွေ့ခံမှာဖြစ်တယ်ဖယားကင်သင်ရဲ့ဘေးအခြေအနေမှာပဲရှိနေရှိနေဖယားကင်ကသင်ကိုသိပြီးတော့သင်ကိုအတွေ့ခံတဲ့ဖယားကင်ဖြစ်တယ်ဒီခါလေးမှာကျမတို့ကဝိညာဉ်ရေးအရန်ဆန်ပြီးတော့ကျမတို့အောင်မြင်နေတဲ့အချိန်ဖယားကိုအရန်ရှာနေတဲ့အချိန်မှာပဲဖယားကအတွေ့ခံတယ်လို့ကျမတို့ထင်တတ်ကြမှန်ပါတယ်ဘုရားကအဲ့ဒီအချိန်မှလည်းသင်ကိုအတွေ့ခံတယ်ဘုရားဖြစ်တယ်ဒါပေမဲ့တခါလေးမှသင်နဲ့ကျမအားနေနေတဲ့အချိန်တခါလေးမှကိုယ့်ရဲ့အနာဂတ်ကိုတော့မသိတော့ဘဲနဲ့နောက်ပြန်ဆုံးဖို့စဉ်းစားနေတဲ့အချိန်မှပဲလေဘုရားကသင်ကိုအတွေ့ခံတယ်ဘုရားဖြစ်တယ်ဟာလေလုယာပေတရုကစိတ်သက်သာပြီးတော့သူငါပြန်များဖို့စဉ်းစားတယ်သူ့ရဲ့တတ်တာထဲမှာတနည်းအားဖြင့်ပြောမယ်ဆိုရှေးဦးမြစ်တာရောတဲ့အချိန်လို့ပြောလို့ရတာဖြစ်တယ်သူ့ရဲ့အသက်တာထဲမှာယေရှုကို၃ချိန်ညင်းတယ်ယေရှုကားတိုင်းတက်တဲ့အခါမှာယေရှုကိုလူတွေကပြောတယ်မင်းကယေရှုရဲ့နောက်လိုက်မလားဟုတ်ဟုတ်တယ်မဟုတ်ဘူးလားလို့မေးတဲ့ခါမှာ तू ကယေရှုကိုငါမသိဘူး။အားနဲ့မဆိုင်ဘူးဆိုပြီးတော့၃ချိန်ညင်းခဲ့တယ်။အဲ့ဒီအရာကသူ့ရဲ့အထဲထဲမှာအပြစ်တင်နေတယ်သူ့ကိုယ်သူ။သူ့ရဲ့အထဲထဲမှာစိတ်နာစရာကောင်းတဲ့အရာဖြစ်တယ်။ယေရှုကိုတစ်ချိန်လုံးက तू ပြောတဲ့အရာယေရှုရဲ့ကိုတော့ကိုလူတွေအားလုံးကညင်းအောင်မားတယ်ကျွန်တော်မညင်းဘူးတဲ့နော်။အဲ့ဒါသူ့ရဲ့စကားဖြစ်တယ်။အရင်တုန်းက तू ပြောခဲ့တာယေရှုမသိခင်ကဒါပေမဲ့ယေရှုလည်းအဖမ်းခံရရော။အိုးအိမ်မှာအလုပ်လုပ်တဲ့အစီခံမင်းကလေးကတော့မှသူ့ကိုမင်းယေရှုနောက်လိုက်မလားလို့မေးတာတော့မှ तू ကြောက်ပြီးတော့ပြေးတယ်။ကြည်အလောက်တိညင်းပယ်တဲ့သူဖြစ်လာတယ်။အသူ့ရဲ့အထဲထဲမှာအဲ့ဒီအရာတော့သူစိတ်မကောင်းဖြစ်တယ်။သူ့ကိုယ်သူအပြစ်တင်တယ်။ဒီတဲ့အသက်တာထဲမှာလည်းတစ်ခါလေးမှယေရှုနဲ့ပတ်သက်ပြီးညင်းခဲ့တဲ့အရာတွေရှိတယ်။ကိုယ်အပြစ်တင်တဲ့အချိန်တွေရှိတယ်။အဲ့ဒီအချိန်တွေမှာဖယေရှုဖယားကသူ့စီကိုရောက်လာပြီးတော့အတွေ့ခံတယ်။
ူ့ကိုစကားပြောတယ်။ဒီအချိန်နေဟာမိတ်ဆွေလူအနေနဲ့ကြည့်မယ်ဆိုရင်တော့ဆင်မယေရှုမချစ်တာတော့ပြဿနာသိမဟုတ်ဘူးထင်တယ်နော်။ကျွန်တော်ကျမတို့အရက်တောက်နေရလဲမဟုတ်ဘူး။မိမဖောက်ပြန်တာလဲမဟုတ်ဘူး။သူများပစ္စည်းခိုးတာလဲမဟုတ်ဘူး။ဓမြတိုက်တာလဲမဟုတ်ဘူး။လူအသက်ကိုတတ်တာလဲမဟုတ်ဘူး။နော်။အဲ့တော့အဲ့ဒါအပြစ်ကြီးကြီးမားမားတွေပဲ။ဖခင်နောက်ကိုမလိုက်တော့တာ။ဖခင်ရဲ့အမှုတော်ကိုမဆောင်တော့တာ။ဖခင်ကိုအရင်ကလိုမချစ်တော့တာ။ပြဿနာဟုတ်လို့လားညီကောင်မောင်မတို့ဖယားကိုတင်မချစ်တော့တာဟာအကြီးမားဆုံးပြဿနာပဲဖြစ်တယ်ဖယားကင်ကိုတင်မချစ်တာကလူအသက်သက်တာနဲ့လည်းညီမျှတာဖြစ်တယ်တင်ဖယားကိုမချစ်တော့တဲ့အရာကကျင်းနေပြည့်ညက်တဲ့အလုံးကိုကျူးလွန်တာနဲ့အတူတူပဲဖြစ်တယ်ဖယားကိုတင်ချစ်ဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာဖယားနောက်ကိုတင်နေကျမဆက်လိုက်နေဖို့ရန်အတွက်လိုအပ်တယ်ဘာဖြစ်လို့လဲဆိုတင်ဖယားကိုမချစ်တော့ကျင်းနေအပြစ်တွေအလုံးကိုတင်ကျူးလွန်ဖို့ရန်အတွက်အရန်ပဲလွယ်ကူတယ်ပေတရုကယေရှုနောက်ကိုမလိုက်တော့တဲ့အတွက်ကြောင့်မို့လို့ယေရှုကသူ့စီကိုပြန်လာပြီးတော့ပေတရုကိုဒီမိကုန်းကိုပြန်မေးတယ်ပေတရုမင်းငါကိုချစ်သလားအေးဘုရားသခင်ကအချစ်ရော့နေတဲ့ပေတရုမေးတဲ့မိကုန်းဖြစ်တယ်ဒီမိကုန်းကဒီနေ့ကျမတို့ကိုလည်းယေရှုကမေးနေတယ်မင်းငါကိုချစ်သလား Do you love me ယေရှုကတင်ကိုမေးနေတယ်ဘုရားကကျမတို့ကိုကျန်တဲ့မိကုန်းတွေအားလုံးကိုမေးချင်တာထက်ဒီနေ့မှမေးချင်တဲ့မိကုန်းကအဲ့ဒါဖြစ်တယ်သင်ဖယားသခင်ကိုချစ်သလားသင်ယေရှုကိုချစ်သလားယေရှုကပေတရုကိုတွေ့တဲ့အခါမှာစပြီးတော့မင်းငါ့ကိုသုံးချိန်ညင်းခဲ့တာမှတ်မိသေးလားတစ္ဆာဖောက်ကောင်းဆိုပြီးတော့စူတာမဟုတ်ပါဘူးကျမတို့လူဆိုရင်တော့လူလူချင်းတွေ့ရင်အပြစ်တင်စရာတွေ့ရင်အရင်ဆုံးအပြစ်တင်တဲ့အလုပ်ကိုအရင်လုပ်တတ်တာဖြစ်တယ်ဟုတ်လားနေကောင်းလားလို့တော့မမေးသေးဘူးเนาะမနေ့ကမင်းလုပ်ခဲ့တာမှတ်မိသေးလားကျမတို့လူကအမြဲတမ်းအပြစ်တင်တာနဲ့အစပြုတယ်မယေရှုကအယံမဲ့ကျင်နာတတ်တာဖြစ်တယ်။အဲဒါမို့ဘုရားသခင်နဲ့ပတ်သက်ပြီးတော့မှန်ကန်တဲ့ပုံရိပ်သင့်အထဲမှာရှိဖို့လိုတယ်။ဘုရားသခင်အသင်တွေ့တာနဲ့အပြစ်တင်မှုချိန်လုံးတစ်လုံးနဲ့စောင့်နေတယ်လို့မထင်ပါနဲ့။ဘုရားသခင်အသင်အမြင်ထဲမှာဒေါသထွက်ပြီးတော့ယဉ်မဆိုင်ရေးလောက်အောင်စိုးတဲ့ဖခင်တယောက်လို့မမြင်ပါနဲ့။ဘုရားသခင်ဟာအလိုမေနူးညံ့တဲ့ဘုရားဖြစ်တယ်။ယေရှုကပေတရုကိုင်တွေ့တဲ့အခါမှာအလိုမေနူးညံ့တာဖြစ်တယ်။နတ်ဆိုးနဲ့ဖယားတခင်နဲ့ဘာကွာလဲ။နတ်ဆိုးကစကားပြောရင်တင့်ကိုဆုံးမရင်လေတင့်ကိုအပြစ်တင်ခြင်းကိုကိုကိုအပြစ်တင်ခြင်းတဲမှာပဲထားခဲ့တာဖြစ်တယ်။ဒါပေမဲ့ယေရှုကတော့တင့်ကိုဆုံးမရင်ဆုံးမတယ်။ဒါပေမဲ့တင့်ကိုအပြစ်တင်တဲ့နေရာမှာပဲမထားခဲ့ဘူးဖြစ်တယ်။တင့်ကိုလွတ်မြောက်ခြင်းနဲ့တင့်ကိုပြန်လဲပြီးသိမ့်ပိုက်တာဖြစ်တယ်။အာမင်တင့်ကိုလွတ်မြောက်စေတယ်တင့်ကိုပြန်ပြီး restore လုပ်ပေးတယ်။ပြန်လဲအသက်ပြုပြင်ပေးတဲ့ဖယားတခင်ဖြစ်တယ်။အဲ့ဒါဟာယေရှုနဲ့နတ်ဆိုးရဲ့ကွာခြားချက်ဖြစ်တယ်။အဲ့ဒါဖယားတင့်ကိုစကားပြောလားနတ်ဆိုးတင့်ကိုစကားပြောနေလားဆိုတာဒီအားဖြင့်ခွဲခြားပြီးတင်သိနိုင်တာဖြစ်တယ်။ယေရှုကပေတရုစီလာတဲ့အခါမှာမင်းငါ့ကိုပြစ်ထားခဲ့တယ်နော်။မင်းသစ္စာဖောက်တယ်။ဒီအရာတွေနဲ့မလာဘဲနဲ့မိကုန်းပဲမိတယ်။မင်းငါ့ကိုချစ်သလား။တင်းရဲ့အတိတ်ကအရာတွေကိုဖယားတခင်စိတ်မဝင်စားဘူးဖြစ်တယ်။ဒီနေ့တင့်ရဲ့ဆုံးဖြတ်ချက်ကိုဖယားသခင်စိတ်ဝင်စားတယ်။တင်တိတ်တုန်းကဘယ်နှချိန်ယေရှုကိုညင်းခဲ့လဲကျွန်မမသိဘူး။အမေဒီနေ့တော့တင်ဖယားကျောင်းကိုရောက်အောင်လာတယ်။သွားစီရနေရာတွေအများကြီးရှိတယ်မှာဖယားကျောင်းကိုတင်ရွေးချယ်ပြီးလာတယ်။တင်ရဲ့တိတ်မှာဘာတွေလုပ်ခဲ့လဲတော့မသိဘူး။ဒါပေမဲ့ဖယားသခင်ကတင့်ကိုဒီနေ့မှာတင့်ကိုဆုံးဖြတ်ချက်ချစေခြင်းနဲ့တင်ရဲ့ဒီနေ့ဆုံးဖြတ်ချက်ကိုဖယားသခင်သိခြင်းနဲ့အဲ့ဒါကကျွန်မတို့ရဲ့ဖယားသခင်ဖြစ်တယ်။လက်ခုပ်တီးပြီးချီးမွမ်းပါ။ဟာလေလုယာ။ဒီနေ့တင့်ရဲ့ဆုံးဖြတ်ချက်ကဘာလဲ။ဖះကမင်းနဲ့ငါကိုချစ်သလားသုံးချိန်ညင်းခဲ့ပြီမေးစရာတော့မလိုတော့ပါဘူးကျမတို့ဆိုမေးမှာမဟုတ်မင်းငါ့ကိုမချစ်ဘူးမဟုတ်လားလို့ပဲပြီးမှာဟုတ်လားမဟုတ်လားသုံးခါတော့ငါ့ကိုညင်းခဲ့ပြီအမေ God is still asking you ဖះကတင်ကိုခုချင်းနေမင်းနေစေပဲ Do you love me သင်ဖះကကိုချစ်သလားဖះကတင်ကိုမင်းနေစေပဲဖြစ်တယ်အဲ့ဒီမေးခွန်းရဲ့အဖြေပေတရုကဖြေပါတယ်ကိုရောကိုရောကိုကျွန်တော်ချစ်ပါတယ်ညီကောင်မောင်မတို့ကျမတို့ရဲ့အသက်တာထဲမှာဖခင်ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးတော့ချစ်တယ်ဆိုတဲ့စကားလုံးကိုလူတွေကပို့ပို့တန်တန်အမြဲတမ်းသုံးတတ်ကြတာဖြစ်တယ်အရင်လာတဲ့ပစ္စည်းလေးတွေ့ဟာချစ်စရာလေးဟုတ်လားမဟုတ်ဘူးလားပြောတယ်ခွေးကိုတွေ့ရင်ချစ်စရာလေးချစ်လိုက်တာဒီနေ့လာတဲ့မိန်းကလေးတယောက်မြင်ချစ်တယ်ကြိုက်တာလားချစ်တာလားဆိုတာခွဲပြားဖို့လိုအပ်တယ်။တခါလေကြိုက်ဟုတ်လား။အဲ့တော့ယေရှုကမေးတယ်ပေတရု။ပေတရုမင်းငါကိုချစ်လားလို့မေးတဲ့အခါဒီချစ်လားဆိုတဲ့စကားလုံးကိုကျမတို့ပို့ပို့တန်တန်မတွေးစေချင်ဘူး။ဘာလို့လဲဆိုတော့ခုခေတ်ကကျမတို့ကချစ်တယ်ဆိုတဲ့စကားလုံးပို့ပို့ပေးပေးသုံးနေလို့ဖြစ်တယ်။
아주 지금 이따 내일은 뜻대시래. 배야고 치대 지금 이따가 뜻대시 볼로래. 근데 매일 때 배야고 치대 소라 뜻대시라. 나 오치라 배야가 미래. 나 오치래 소노 밀로치나 살라오네로. 배야고. 아주 고로 치대. 그러면 저놈 내 저놈 자이라 저놈 로 오마보. 저놈 내 코에 배바오. 저놈 자이라 아니면 로야로 불라. 예수님ချစ်ရှင်နေပဲငါ့ကိုချစ်လားငါ့ကိုချစ်ရင်ငါ့တိုးတွေကိုကျွေးမွေးပါငါငါ့ရဲ့အလိုတော်ကိုလိုက်ပါဟာလေလုယာအဲ့ဒါတဲ့ချစ်ချင်းဟာတသက်ပါရဲ့လားတဲ့ချစ်ချင်းမြတ်တာဟာတကယ်ပဲစစ်မှန်ရဲ့လားချစ်ချင်းမြတ်တာဆိုရင်စကားကျွန်တော်ပုတ်ပုတ်တန်တန်မင်းဒီနေ့သုံးနေကြတာလားဖခင်เจ้าမှာခုနကတော့ဆိုတယ်ဘယ်တော့မှချစ်တာမျိုးဘူးအမေကပြီးတော့တော့ဆိုလိုက်သေးတယ်ဘယ်တော့မှချစ်တာမ
တသက်ရှိသလားပေထုကိုယေရှုကငါ့ကိုချင်းရင်ငါ့ရဲ့သိုးတွေကိုကျွေးမွေးပါဒီရဲ့အပေါ်မှာပိုးပြီးစိတ်ဝင်စားစရာကောင်းတဲ့အရာတစ်ခုရှိအဲ့ဘာလဲဆိုတော့တင်းဒီငါ့ကိုထိုးသူရှိသမျှထက်ဒါရွေးချစ်လားလို့မေးတယ်အငယ်15မှာဤသူတို့ဒီငါ့ကိုချစ်သည်ထက်တင်းဒီဒါရွေးချစ်တယ်လို့ဝါးဟာလေလုယာအဲ့မှာတပည့်တော်တွေလည်းထိုင်နေလေအခြားသောတပည့်တော်တွေလည်းထိုင်နေအခြား10ယောက်ကထိုင်နေအဲ့တော့ပေဒရုမေးတယ်ဒီလူအားလုံးရှိသမျှထက်ငါ့ကိုပိုးချစ်လားဘယ်လိုပြောပါအောင်ငါ့ထမင်းယေရှုကိုပိုးချစ်လားအဲ့လိုမေးကြယေရှုကငါ့ထမင်းယေရှုကိုပိုးချစ်လားဘယ်လိုမေးသလိုပဲယေရှုကမေးတယ်သူတို့အားလုံးထက်ငါ့ကိုပိုးချစ်လားဘာလို့လဲဆိုတချိန်လုံးကပေထရုကယေရှုကိုပြောခဲ့တာ။သူတို့အားလုံးကိုတော့စွန့်သွားရင်တော့ကျွန်တော်မစွန့်ပါဘူးတဲ့။သူပြောခဲ့တာလေအတုစကားဖြစ်တယ်။ခါလီချင်းဖျားကဲကျမတို့စကားနဲ့ပြန်ပြီးတော့သတိပေးတတ်တယ်။ကျမတို့ရဲ့ဆုတောင်းချက်တွေနဲ့ပြန်ပြီးသတိပေးတတ်တယ်။ကိုတော့အရာခတ်သိမ်းတဲ့ချစ်ပါတယ်လို့ပြန်လဲသတိရစေခြင်းနဲ့အဲ့ဒီဆုတောင်းချက်တွေ။ဟာလေလုယာကိုယ်တော်ရှိသမျှအားလုံးစွန့်ရင်နောက်တော်ကိုလိုက်ပါမယ်။ကျမတို့စကားခဲ့တဲ့စကားတွေပြန်လေတည်းရဖို့လို့ရှေးဦးမြတ်တာတွေပြန်လေတည်းရဖို့လို့ပေထရုမေးတယ်ဒီလိုအားလုံးရှိသမျှထက်ငါ့ကိုပိုချစ်လားလို့မေးတဲ့အခါယေရှုကမင်းတို့ပြိုင်ကြကွာငါ့ကိုဘယ်လောက်ချစ်လဲဆိုတာယေရှုပြိုင်ဆိုင်စေခြင်းနဲ့စိတ်နဲ့ပြောတာမဟုတ်ဘူးဆိုတော့အားလုံးကိုတည်းရစေခြင်းနဲ့ယေရှုပြောတဲ့အရာကဘာလဲစင်ခေါ်နေတာဖြစ်တယ်ပေထရုကိုမင်းအခုရှိတဲ့ချစ်ခြင်းမြတ်တာထက်တို့ရဲ့ငါ့ကိုချစ်မလားလို့မေးတာဖြစ်တယ်။ဘာလို့လဲ?မေတ္တာဆိုတာဆုံးဖြတ်ချက်ဖြစ်တယ်။ Love is not the feeling. Love is the decision. မေတ္တာဆိုတာကခံစားချက်မဟုတ်ဘူးဖြစ်တယ်။ဆုံးဖြတ်ချက်ဖြစ်တယ်။ယေရှုကကျမတို့ကိုချစ်တဲ့အတွက်ကားလိုင်းကိုတက်ခဲ့တယ်။ဒါပေမဲ့သူဆန္ဒရှိလို့မဟုတ်ဘူးနော်ညီကောင်မတို့။သူအရင်ကားလိုင်းကိုတက်တဲ့ခါမှာ romantic feeling နဲ့ခံစားပြီးတက်သွားတာမဟုတ်ဘူး။နာကျင်ခြင်းနဲ့တက်သွားတာ။ဒါပေမဲ့သူတဲ့အတွက်ချစ်တဲ့အရာကိုတသက်ပြပြီးတော့တတ်သွားတာဖြစ်တယ်။အဲဒါမို့ချစ်ချင်းမြတ်တာဆိုတာတည့်ရဆုံးဖြတ်ချက်ဖြစ်တယ်။ခံစားချက်မဟုတ်ဘူး။ဖခင်ကဒီနေ့မှချစ်တယ်လို့ခံစားရတယ်။နောက်ဖြစ်နေမှမခံစားမဟုတ်ဘူး။ Love ဆိုတာကဝိညာဉ်တော်ရဲ့အသီးဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုဖခင်သခင်ရဲ့ဖြစ်ခြင်း။တနည်းအားဖြင့်ပြောမယ်ဆိုတည့်ရဆုံးဖြတ်ချက်ဟာလေလုယာဒီနေ့တင်ဖယားကငိုချစ်ဖို့ရန်အတွက်အခုလက်ရှိအခြေအနေလိုမျိုးငါလှုပ်ချင်တာလှုပ်ပြီးတော့ဖယားကိုချစ်တယ်လို့ပြောနေတဲ့ဘဝကနေပြီးတော့ကိုရောကိုဒီထပ်ပို့ပြီးချစ်ပါမယ်ဆိုတဲ့ဆုံးဖြတ်ချက်ကိုဖယားကလာစေချင်တာဖြစ်တယ်ဟာလေလုယာကျမတို့ပို့ပြီးတော့ဒီနေ့မှချစ်မယ်လို့ဆုံးဖြတ်ရအောင်ပြောကျမနဲ့တူဒီနေ့ကစပြီယေရှုငါပို့ချစ်မယ်ဟာလေလုယာယေရှုမေ့ခြင်းနဲ့မေကိုပေထရုအလိုမေးတာဖြစ်တယ်ဒီလိုရှိသမျှသမင်ငါကိုချစ်သလားမင်းငါကိုပို့ပြီးတော့ချစ်မလားမင်းငါကိုအရာခတ်သိမ်းတဲ့ပို့ပြီးတော့ချစ်မလားချစ်ချင်းမြတ်တာတိုးဖို့ရန်အတွက်ယေရှုကပေထရုကိုစိန်ခေါ်နေတာဖြစ်တယ်လွတ်ချင်တာလွတ်ပြီးတော့ဖခင်ကိုချစ်ပါတယ်ဘယ်တော့မှချစ်တာမရောဘူးဆိုပြီးတော့အော်ဆိုနေတဲ့ဘဝကနေပြီးတော့ယေရှုကထွက်လာစေခြင်းနဲ့ကျမတို့ကိုအာမင်ချစ်ချင်းမြတ်တာတိုးရမယ့်အချိန်ရောက်ပြီဖြစ်တယ်Hallelujah. ဖယားကိုသင်ချစ်တဲ့အရာတိုးလာရင်ဖယားခိုင်းတာကိုသင်လုပ်တာလေတိုးလာမှာဖြစ်တယ်။
ပေတရုကိုယေရှုကသူ့ကိုချစ်တယ်ဆိုရင်ဒီလူရှိသမျှတဲ့ငါ့ကိုပို့ချစ်တယ်ဆိုရင်ငါတိုးတွေကိုထိမ့်မငါမများနဲ့တော့တိုးတွေကိုထိမ့်မလို့ပြောနေတာဖြစ်တယ်ဒီနေ့သင်ဘာလုပ်နေလဲလို့ကျွန်မမသိဘူးတင်းအားလက်ချင်းနေမှာဘာလုပ်လဲဖုန်းကြည့်လားရုပ်ရှင်ကြည့်လားတငယ်ချင်းနဲ့စကားပြောလားဟင်းချက်စားလားကျွန်မမသိဒါပေမဲ့ယေရှုကပြောနေတယ်အလုပ်ပြောင်းဖို့ပြောနေဟာလေလုယာငါကိုချစ်တယ်ဆိုရင်ငါရဲ့အလိုတော်ကိုဆောင်မဲ့အရာကိုလုပ်ပါငါတိုးတွေကိုထိမ့်မဟာလေလုယာဒီနေ့ကျွန်တော်တို့ကိုလုံးချင်တာလုံးနေပြီးတော့ယေရှုကိုချစ်တယ်လို့ကျွန်တော်တို့သက်သေပြလို့မရဘူးဖြစ်တယ်ပြီးတော့ဒီနေ့မှာယေရှုပြောနေတဲ့အရာကရှိသမျှထက်သူ့ကိုပို့ချစ်လာလို့မေးတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ဖယားခင်ရဲ့အထက်မှာကျွန်တော်တို့ဘာတွေကိုထားထားတာရှိလဲရှိသမျှထက်ယေရှုကိုကျွန်တော်တို့ပို့ချစ်ရလားယေရှုကကျမတို့အတွက်တတိယဦးစားပေးနေရလားဒုတိယဦးစားပေးရလားဒါမှမဟုတ်ပထမလားရှိသမျှထက်သူ့ကိုပို့ချစ်ဖို့ရန်အတွက်ဖခင်ကတင့်ကိုမေးနေတာဖြစ်တယ် Do you love me more than this ဒီအရာခတ်သိမ်းထက်ငါ့ကိုပို့ချစ်သလားဒီနေ့မိတ်ဆွေဘလို့ပြန်ဖြေမလဲ I love you GodYou know I love you. ပေတရုပြန်ဖြေတဲ့အရာအဲ့ဒါဖြစ်တယ်။ဒါပေမဲ့ယေရှုအရင်နေရာမှာပဲမရက်သွားအောင်။နောက်တစ်ချိန်ထပ်မေးတယ်။ Do you love me? ယေရှုအရင်သေချာခြင်းနဲ့။သင်ကိုယ်လည်းယေရှုထပ်မေးတယ်။သေချာစေခြင်းနဲ့။ပထမနေ့မှာတော့သင်အရင်ပဲဆက်ကလို့ကောင်းတော့ဆက်ကလိုက်။ဒါပေမဲ့ယေရှုကအမြဲတမ်းသင်ကိုမေးနေမှာဖြစ်တယ်။ Do you love me?ဒုတိယတော့မေးတဲ့ခါမှလည်းပေတရုကပြန်ဖြေတယ်ကိုတော့ကိုကျွန်ုပ်ချစ်ပါတယ်အဲ့ဒီခါမှယေရှုကငါတိုးတွေကိုထိမ့်ပါအဲ့ဆိုတော့ငါတိုးတွေကိုကျွေးပါလို့ပြောတယ် Feed my lambs လို့ပြောတယ် lambs ရာတိုးသေးသေးလေးတွေကိုပြောတာပထမဆုံးယေရှုကသူ့ကိုတိုးသေးသေးလေးတွေကိုကျွေးခိုင်းတယ်ဒုတိယအနေနဲ့ tend my sheep သူ့ရဲ့တိုးအကြီးတွေ sheep ဆိုတာကတော့တိုးအကြီးတွေတိုးအကြီးတွေကိုထိမ့်ပါယေရှုကမတူတဲ့တာဝန်ပုံချီးလေးတဲ့တာဝန်ကိုပေးလာတာဖြစ်တယ်။ဒီယေရှုကိုနေ့တိုင်းမှာချစ်တယ်လို့ပြောလာတာတဲ့အမျှအဲ့ဒီချစ်တဲ့တသက်ကဘာလဲ။တာရွတ်တာဝန်ယူလာခြင်းဖြစ်တယ်။သိုးသေးသေးလေးတို့ထိရအရန်လွယ်တယ်။ယေရှုကိုချစ်တဲ့လူဟာတာဝန်ပုံယူတဲ့သူဖြစ်လာလိမ့်မယ်။အဲ့အတင်းတော်မှာလူတွေအမျိုးမျိုးဟာဖခင်ကိုချစ်တဲ့ degree အမျိုးမျိုးနဲ့အသက်ရှင်နေကြတာဖြစ်တယ်။အချို့ကပြောရင်ငါတို့အားလုံးအတူတူပဲဘုရားကိုချစ်တာမဟုတ်ဘူးပြည့်မတူဘူးသင်ပေးရလူနဲ့သင်နဲ့ဘုရားကိုချစ်တဲ့ degree ချင်းမတူဘူးဖြစ်တယ်အဲ့လိုပြောလို့ပြိုင်မာလို့ကျွန်မပြောချင်တာမဟုတ်တတ်မတူလူတရတရဘုရားကိုချစ်တာဘလို့ကွာလဲဆိုသူတို့တာဝန်ယူမှုကျင့်တာကွာတာဖြစ်တယ်ဘုရားကိုပို့ချစ်တဲ့လူဟာဘုရားသခင်ပေးတဲ့တာဝန်ကိုပို့ပြီးတော့ယူလာတာဖြစ်တယ်ဘုရားကိုပို့ချစ်တဲ့လူဟာဘုရားပြောတဲ့စကားကိုပို့ပြီးတော့နားထောင်တက်လာတာဖြစ်တယ်Hallelujah. ဒီနေ့ကျွန်မတင်ကိုမေးချင်တယ်။တင်ဖယားကိုဘယ်လောက်ချစ်လဲ။အဲ့ဒီအရေးတက်သေးကပါလေ။တချင်းဆိုယုံမဲလား။ဟာတမောမဟုတ်ရင်ကျွန်မတို့လွယ်ကူတဲ့အလုပ်လေးတွေအပြောနဲ့ပဲလား။တင်ချင်းတက်သေးရှိရမယ်။တာရွေးတာဝန်ယူလာရမယ်။ယေရှုဒုတိယအချိန်မေးတယ်။ငါ့ရဲ့ငါ့ကိုချစ်လားလို့မေးတယ်။ယေရှုမေးတဲ့အခါပေတရုကကိုရောကိုချစ်ပါတယ်လို့ဖြေတဲ့အခါယေရှုကထပ်ပြီးတက်သေးတောင်းတယ်။ငါ့တိုးတွေကိုထိမ့်ပါ။တိုးအကြီးတွေထိမ့်ပါ။ဒါနဲ့နောက်တစ်ခါထမေးတယ်ယေရှုကသေချာစေခြင်းနဲ့ hallelujah ယေရှုချစ်လားလို့မေးတိုင်းမှာပေတရုပြန်ပြေတယ်ချစ်တယ်လို့ဖြေတိုင်းမှာယေရှုကတောင်းဝင်တစ်ခုပြီးတစ်ခုပေးတာဖြစ်တယ်အမေအဲ့ဒါမို့နော်ချစ်တယ်လို့လွယ်လွယ်မပြောနဲ့နော်ဖယောက်ချစ်တယ်လို့လွယ်လွယ်မပြောနဲ့နော်ပြောတဲ့လူတိုင်းအနောက်ကွယ်မှာတောင်းဝင်ရှိရဆိုမှမေးပါနဲ့ကိုယ်တော်ချစ်ပါလေပြင်အဲထွက်ပြေးသွားဟဲ့လားအမှုတော်ထဲရနေဖယားကခိုင်းနေရတဲ့ကနေတော်ပြီးတော်ပြီးဆိုမျိုးအဲ့လိုလုံးလုံးမရဘူးဖြစ်တယ်အာမင်ပေတရုထမင်းမင်းငါ့ကိုချစ်လားကိုတော်ကိုချစ်တာကိုတော်သိပါတယ်ဒီခါမှာပေတရုကမျက်ရည်တွေနဲ့စက်ကတ်အဲ့နဲ့ယေရှုကဘာပြောလဲဆိုငါတိုးတွေကိုကျွေးပါဒီခါမှာပြောတဲ့တိုးကတော့တိုးအကြီးတွေဖြစ်တယ်တိုးအကြီးတွေထိန်းတာတယ်မကောက်ကျွေးမွေးရမယ်အာမင်ဒါပေတရုကြီးမားတဲ့တာဝန်တစ်ခုဖြစ်တယ်။ပေတရုဟာတစ်ချိန်ကတငါတဲ့တယောက်ဖြစ်တယ်။တငါတဲ့ဆိုတဲ့လုပ်ငန်းနဲ့တိုးထိန်နေဆိုတဲ့လုပ်ငန်းလုံးဝမဆိုင်။ငါဖမ်းနေဆိုတဲ့ကိစ္စလွယ်သေးတယ်။
နည်းအားဖြင့်ပြောမယ်ဆိုဧဝံဂေလိတရားကိုဟောပြောခြင်းနဲ့ယေရှုသူ့ကိုလှုပ်ဖို့ခေါ်တယ်ပထမမှာလူကိုမြှားတဲ့တံခါးတွေဖြစ်စီမယ်။အမေနောက်ထပ်တာဝင်ယေရှုကထပ်ပေးတယ်။ဒါရင်တော့မကတော့မင်းတိုးထိန်ရမယ်။လူတွေကိုပြုစုရမယ်။ပေတရုရဲ့အရန်ခတ်တဲ့ကိစ္စဖြစ်တယ်။အကျဉ်းချင်းတန်းတန်းပွားနေသူလာလာဖြစ်တယ်။တံခါးတွေရဲ့အလုံးနဲ့လူတွေနဲ့စကားပြောတဲ့အလုံးကလုံးဝမဆိုင်။ပေတရုကငါဖန်သမားအဲ့ဒီကနေယေရှုကအသင်းတော်ရဲ့ခေါင်းဆောင်ကြီးအနေနဲ့အသင်းတော်ရဲ့ဖခင်အနေနဲ့ယေရှုကသူ့ကိုအသုံးပြုခြင်းနဲ့သူတပြောရမယ်ဆိုဒီအလုတ်ကလုံးဝခက်ခဲတဲ့အလုတ်တစ်ခုဖြစ်တယ်။နားလေစေခြင်းနဲ့ဖခင်ကမိတ်ဆွေသူ့ကိုချစ်တယ်ဆိုရင်အရင်လွယ်တဲ့အရာတွေကိုပဲခိုင်းမှာမဟုတ်။ဒါကလည်းမတင်ဘဝနဲ့လုံးဝမဆိုင်တဲ့အရာတွေလုတ်ခိုင်းတာဖြစ်ကောင်းဖြစ်လိမ့်မယ်။အချို့သောလူငယ်တွေဒီနေ့မှနားထောင်နေကျမသိတယ်ဒီတရားဟောချက်ကိုဆရာမပြောတာအချို့ခေါင်းဆောင်တွေအတွက်ပဲပြောတာနေမှာပါငါတို့အတွက်မပါဘူးမဟုတ်ဘူးတင့်ကိုပြောတာဖြစ်တယ်အာမင်ပေးမှုရောမမမပါသေးတဲ့တင့်ကိုပြောတာဟာလေလုယာတင့်ပြောမိတာကျွန်တော်ဘဝနဲ့မဆိုင်ဘူးနော်ဒါဆဲလီတာတွေအလုပ်ပါနော်ဒါသိုးထိန်နေဆိုတော့ဒါတို့အလုပ်ကျွန်တော်တို့နဲ့မဆိုင်မဟုတ်ဘူးမိတ်ဆွေကိုပြောနေတာဖြစ်တယ်တင့်ကိုယေရှုမေးတာမင်းလုတ်တက်လားလို့ယေရှုမမေးဘူးပေတရုမင်းဘလောက်တိုးထိန်တက်လဲလို့မမေးမင်းတိုးထိန်မယ်ဆိုဒါတွေလိုတယ်နော်လို့လေယေရှုမပြောယေရှုပြောတာမင်းငါ့ကိုချစ်လားဒီနေ့ဖခင်တကယ်တင့်ကိုတကခုလောက်ခိုင်းဖို့ရန်အတွက်အခြား requirement တွေကိုမတောင်းမှုဖြစ်တယ်သူ့ကိုချစ်လားဆိုတဲ့ requirement မယ်လို့ရယ်အဲ့ဒီတတ်မှတ်ချက်တစ်ခုပဲလိုအပ်တာဖြစ်တယ်တင်တကယ်ဖခင်ကိုချစ်တယ်ဆိုရင်ဖခင်ကသူ့ရဲ့တိုးတွေကိုတင့်ကိုထိန်ခိုင်းမှာဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်မိတ်ဆွေကျမတို့ဟာသူ့တိုးတွေကိုထိန်ဖို့ရန်အတွက်ဖခင်ခေါ်ထားခြင်းခံရတဲ့သူတွေဖြစ်တယ်သူတို့ချစ်တဲ့သူတွေဟာ hallelujah ကျမတို့ဟာဖခင်ကိုချစ်တယ်ဆိုရင်ကျမတို့ကောင်းချီးရဖို့ပဲဖခင်ကြောင့်လာတာမဖြစ်ရတော့ဘူးကျမတို့အားဖြင့်သိုးတွေကောင်းချီးရဖို့ရန်တော့ဖခင်ကြောင့်လာတာဖြစ်ရမယ်ဖခင်သခင်ကိုတည်လာဖို့ရန်အတွက်သူတိုင်းကောင်းနေအများကြီးလိုတာဖြစ်တယ်ဒီမှာရှိနေညီကောင်မတယောက်ချင်းစီတိုင်းကိုလိုအပ်တယ်ဒါဝိတ်လိုသိုးထင်းကဘလို့သိုးထင်းလဲဒါဝိတ်ကဘလို့သိုးထင်းလဲဒါဝိတ်ကသူ့မှာသိုးထင်းဆိုရယ်ယေရှုရှိရယ်သူ့မှာသိုးထင်းဆိုရယ်ဖျားရှိရဲ့အဲဒီမှာစာလန23မှာထာဝရဖျားသည်ငါဤတိုးထိန်ဖြစ်တော်မူ၏ဒါဝိတ်ကသူ့မှာတိုးထိန်ဖျားခင်ရှိသလိုဒါဝိတ်ဟာကောင်းသောတိုးထိန်လည်းပဲဖြစ်တယ်ဒါကြောင့်မို့ဒီကျမ်းစာမှာငါကျွန်ဒါဝိတ်ဒီသူတို့ကိုကျွမ်းဝေးရေတိုးထိန်လုပ်ရလိမ့်မယ်ဒါဝိတ်ကကောင်းတဲ့တိုးထိန်ဆိုတာကိုဣသရေလနိုင်ငံတစ်ခုလုံးကသိတယ်အခုချိန်ထိအတိမတ်ပြုတယ်ဒါဝိတ်ဟာကောင်းတဲ့ရှင်ဘုရင်ဖြစ်တယ်သူရဲ့နိုင်ငံရဲ့မှန်တမ်းမှာအကောင်းဆုံးရှင်ဘုရင်ဖြစ်တယ်ဒါဝိတ်ကကောင်းတဲ့တိုးထိန်တယောက်ဖြစ်တယ်ဒါဝိတ်လိုလူဟာဘလို့လူလဲဆိုရင်ဖယားခင်ဟာသူတို့ရဲ့တိုးထိန်ဖြစ်တယ်လို့သတ်မှတ်ပြီးတော့သူတို့ကိုယ်တိုင်ပြန်လည်ပြီးတိုးထိန်လုပ်တဲ့သူတွေဖြစ်တယ်သူတို့မှာတိုးထိန်ဆိုတဲ့တဲ့အုပ်စရာတွေရှိတယ်သူတို့မှာသူတို့ကိုတိုးထိန်ပေးတဲ့ဆဲလီဒါတွေရှိတယ်အမဲနေရာမှာမရက်သွားဘူးသူတို့ကိုယ်တိုင်ပြန်လည်ပြီးတိုးထိန်လုပ်တဲ့သူတွေဖြစ်တယ်ဒီနေ့မိတ်ဆွေသင်ဟာတိုးမှန်တယ်ဒီအသင်းတော်မှာလာပြီးတော့ပါဝင်တယ်ကျမတို့ရဲ့ဦးဆောင်မှုအောက်မှာလာပြီးဝန်ခံတယ်ပါဝင်တယ်ကောင်းကြီးခံစားရတယ်မှန်တယ်ဒါပေမဲ့ကျမတို့အဲ့နေရာမှာပဲရက်လို့မရအောင်တင်ဒါဝိတ်လိုလူမှန်နေဆိုရင်တိုးထိန်ရှိုံသာမကောက်ကိုယ်တိုင်ပြန်လေပြီးတိုးထိန်နေသူဖြစ်ရမယ်တိုးတွေကိုတာဝန်ယူရမယ်ကျမတို့အာမင်သူကျမတို့ဘဝင်းချင်းမှာမြောင်များစွာသောသူတွေရှိရခရစ်တော်ကိုမသိသေးတဲ့သူတွေရှိရအဲ့ဒီသူတွေဟာယေရှုနဲ့ဆိုင်နေသူတွေယေရှုကကားလိုက်မှမသူတို့အပြစ်အတွက်အသေးခံပေးခဲ့တယ်သူတို့ရဲ့အပြစ်အတွက်သူနာကျင်ခြင်းတွေခံခဲ့တယ်အမေဒီလူတွေကယေရှုကိုမသိနိုင်ဘူးဖြစ်နေတယ်ညီကောင်မောင်တို့အဲ့ဒီအရာကအလုံးလုံးနေနဲ့သူတို့ဖခင်ကိုသိလာမှာမဟုတ်ဘူးတိုးထိန်ပြတဲ့သင်နဲ့ကျမတို့အလုံးလုံးဖို့လိုတယ်အာမင်တိုးတွေဟာခုနကတော့ယေဇကျေလအခန်းကြီး1မှာအငယ် sorry ယေဇကျေလအခန်းကြီး34မှာအငယ်1နှစ်3ကိုခဏလောက်ဖတ်ကြည့်အောင်တပန်သာရဖျားဤနှုတ်ကပတ်တော်သည်ငါစီတို့ရောက်လာ၍အချင်းလူသားတင်သည်ဣသရေလအမျိုးတိုးထိန်တို့တဖန်၌ပရိုဖက်ပြု၍ဟောပြောလျက်တိုးထိန်တို့အားအရှင်သာရဗျာမိန်တော်မူသောစကားကိုစစ်ဆိုရမည်မှာကိုကိုသာကြွေးမွေးသောဣသရေလအမျိုးတိုးထိန်တို့သည်အမင်္ဂလာရှိကြ၏တိုးထိန်သည်တိုးတို့ကိုမကြွေးမွေးရသလိုဟလိုဖခင်တကယ်မေးနေတယ်ကိုတော့ကြွေးမွေးတယ်ကျမတို့ရဲ့တာဝန်ကတိုးထိန်ရှိတယ်ကျမတို့ကိုယ်တိုင်းလဲတိုးထိန်ဖြစ်တယ်အမေဒါပေမဲ့ကျမတို့လူပနေကိုကျမတို့ကြွေးမွေးလဲဒီနေ့လူပနေကိုကျမတို့တာဝန်ယူလဲဆက်ပြီးတော့ဖတ်ကြည့်အောင်သင်တို့ဒီတိုးတို့ကိုစားကြဤတိုးမွေးကိုဝတ်ကြဤစုပြိုးသောတိုးကိုလဲတတ်ကြဤတို့ရာတွင်တိုးတို့ကိုမကြွေးမွေးပါတကားတိုးတွေကို
မချစ်ရှုတဲ့အတွက်ကြောင့်ဘုရားကအပြစ်တင်တာလေငါ့ကိုချစ်လာငါ့ကိုချစ်တယ်ဆိုငါတို့တွေကိုချွေးမွေးပါတင်းပဝင်းကျင်မှာရှိနေတဲ့ပျောက်နေတဲ့တိုးတွေရှိတယ်ပျောက်နေတဲ့တိုးတကောင်ကိုရဖို့ရန်အတွက်69ကောင်ကိုထားပြီးတော့တိုးထိန်ကောင်ကပြန်ရှာတယ်လို့ပဲအဲ့ဒီတိုးတွေကျွန်တော်တို့ပြန်ရှာဖို့လိုတယ်ယေရှုကတို့တို့ဘုခါအလုံးပေးခဲ့ပြီးပြီးကားတိုင်းမှာတို့ကိုကဲတင်ပြီးပြီဒါပေမဲ့တို့ကပြောက်နေသေးပဲတို့ယေရှုကိုမတွေ့နိုင်မှဖြစ်နေတယ်ဒါဆိုရင်ဘာလို့နေတာလဲတိုးထိန်နေလို့နေတာမသက်ခန်းကြီးကိုအငယ်36အကြောင်းမူကားသူသူတို့ကြီးပင်မန်းသည်ဖြစ်၍ထိန်းသူမရှိဘဲပြစ်ထားသောတိုးကဲ့သို့ဖြစ်ကြယေရှုကြည့်လိုက်တဲ့ဣသရေလလူတွေကိုမြင်တဲ့အခါမှာအဲ့ဒီလူတွေကထိမ့်မဲ့သူမရှိတဲ့တိုးတွေလိုပဲပျက်စီးနေကြတယ်ကစင်ကလျားဖြစ်နေကြတယ်ဝိညာဉ်ရမှာဆုံးရှုံးနေကြတယ်ဘယ်နည်းကိုကျွန်တော်တို့ပဝင်းကျမလို့လူတွေတွေ့ဖူးလဲကျမတို့မြင်နေရတယ်မဟုတ်လားဖခင်ကြောင့်ဆိုရင်တနေ့မှတစ်ခါမရောက်တဲ့လူတွေအများကြီးပဲဖခင်ရဲ့မေတ္တာဆိုတာမပြောနဲ့တော့ဖခင်နဲ့မတိတဲ့သူတွေအများကြီးပဲပဝင်းကျင်မှာယေရှုကိုမတိတဲ့သူတွေအများကြီးပဲအဲ့ဒီသူတွေကထိမ့်မဲ့သူမရှိပဲပြစ်ထားတဲ့သိုးတွေလိုမျိုးဖြစ်နေတယ်ယေရှုမြင်တဲ့အခါယေရှုဝမ်းနေတယ်အဲ့ဒီအတွက်ကြောင့်ယေရှုကဘာပြောလဲဆိုငွေ39မှာထိုအခါကိုရောကစပါးရိတ်စရာများစွာရှိရိတ်တော့သူတို့ဒီနေချာဤညကမွန်မော်တို့သိုးထိန်နေအရင်မဲ့နေသေးတာဖြစ်တယ်အသင်းတော်မှာသိုးထိန်နေလူတွေအရင်မဲ့နေသေးတယ်မလုံလောက်သေးဘူးဖြစ်တယ်စကမဲ့သူတွေအများကြီးလိုတယ်အဲ့ဒီသူတွေကိုယေရှုကမင်းငါကိုချစ်သလားဆိုရင်မိကုန်းကိုမေးနေတာဖြစ်တယ်အချမ်းမိကုန်းယေရှုမမေးပါဘူးမင်းဘာလုပ်တတ်လဲလို့မမေးပါဘူးသင်ချစ်ရင်လုပ်ချင်လာလိမ့်မယ်သင်လုပ်ချင်လာရင်လေဖြစ်အောင်လုပ်ကိုလုပ်လိမ့်မယ်အဓိကပြဿနာကမလုပ်တတ်တာမဟုတ်မလုပ်ချင်တာလုပ်ချင်လာအလုံးလွယ်သွားတယ်ဟုတ်လားမဟုတ်ဘူးလားမလုပ်ချင်တော့အလုံးခတ်တယ်ကြိုးချီရင်အောင်မချီတတ်တော့မလုပ်ချင်လို့လေဟုတ်လား။အော်လှုပ်ချင်တော့အမလီဘလောက်ခတ်တာဖြစ်ဖြစ်မရရအောင်လှုပ်တတ်တယ်။ဒါပေမဲ့လှုပ်ချင်လာဖို့ဆိုဘေးအရာကနိုးစုံမှလဲ။ချစ်ချင်းမြတ်တာကပဲနိုးစုံနိုင်တာဖြစ်တယ်။ဖယားကိုချစ်တဲ့တည့်ချစ်ချင်းမြတ်တာကကြီးမားလာတာနဲ့အမျှသင်ဟာပို့ပြီးတော့လှုပ်ချင်လာမယ်လှုပ်နိုင်လာမှဖြစ်တယ်။အဲ့ဒီမှာကျမတို့အသင်းတော်မှာလိုအပ်နေတာ professionally လိုတာမဟုတ်ပါဘူး။အသင်းတော်မှာလိုတာ professional pastor တွေလိုတာမဟုတ်ပါဘူး။ professional တိုးထိန်တွေလိုတာမဟုတ်အသင်းတော်မှာလိုတာကဖယားကိုချစ်တဲ့တိုးထိန်တွေလှုပ်ချင်စိတ်ရှိတဲ့တိုးထိန်တွေလိုတာဖြစ်တယ်။ဖယားသခင်ကသူလှုပ်ရမယ့်အပိုင်းကို तू လှုပ်ပြီးသွားပြီ။ तू လှုပ်ရမယ့်အပိုင်းကိုဝိညာဉ်တော်အားဖြင့်ကျမတို့နဲ့အတူတူလှုပ်ဖို့ပဲရှိတော့တယ်။အာမင်။ကျမတို့ကလှုပ်ရမယ့်အပိုင်းပဲကြံတော့တယ်။သူရဲ့တကူတော့ကျမတို့အနောက်မှာဘက်ကင်အပြည့်ရှိပြီးသားဟာလေလုယာတတ်သေးနဲ့တကွသူ့ကိုချက်ပြီးတော့သူ့ရဲ့အလိုတော်ကိုပြည့်စုံစေမဲ့သူတွေဘုရားကြောင့်မှရှာနေတာဖြစ်တယ်ကျမတို့ဘာမှလုပ်ဖို့မလို့မြေကြီးမှာရှိစရာအကြောင်းကိုမရှိတော့အာမင်ကျမတို့လုပ်ရမယ့်အပိုင်းရှိနေသေးလို့မြေကြီးမှာကျမတို့ရှိနေသေးတာဖြစ်တယ်ကျမတို့ကောင်းတဲ့အချိန်တွေအကြောင်းမဲ့အခုမခံပါစို့နဲ့ကျမတို့ရဲ့အကောင်းဆုံးချင်းနေယေရှုခရစ်တော်ဖရာအတွက်ကျမတို့အသက်ရှင်ပြီးလို့လို့ရမိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်မိတ်ဆွေဟာမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝတ်ပြုပိုးကွယ်ခြင်းအစီအစဉ်ရှိပါတယ်အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်